Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေကြိုဆိုလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်ရဲ့ Channel တွေကိုရောက်ရှိလာသူအရောက်စီတိုင်းဒီနေ့မှာအဆအဆအရာအစီအမိကြပါစေအောင်မြင်ကြပါစေလို့ကျွန်တော်စုမှုကောင်းပထမဆုံးတောင်းပေးလိုက်ပါတယ်နော်ဟုတ်ကဲ့ကျွန်တော်ဒီနေ့ကနေစပြီးတော့မြန်မာပြည်မနက်9နာရီနဲ့မြန်မာပြည်ည7နာရီမှာအချိန်တိကျပါနော်တရင်အစုံကိုကျွန်တော်တင်ပေးပါမယ်နေ့လယ်ပိုင်းမှာတော့အလင်းတင့်တလို့ဗီဒီယိုလေးတွေကျွန်တော်တင်ပေးမှာဖြစ်ပါတယ်နော်အဲ့တော့မနက်9နာရီနဲ့ည7နာရီမှာတရင်ကိုအချိန်မီတင်နိုင်အောင်ကျွန်တော်ကြိုးစားပေးပါမယ်နော်ဟုတ်ကဲ့ကျွန်တော်တို့ဒီနေ့ဥပမာတော့သတင်းတွေမြောက်များစွာရှိတယ်เนาะတန်တွဲအလေးစိတ်တင်ခါရတင်ပတ်ရရှိတဲ့သတင်းတွေအပြင်အများကြီးပဲပေါ့เนาะအောင်ပွဲရတဲ့သတင်းတွေလည်းနည်းတာမဟုတ်ဘူးเนาะအဲ့တော့ကျွန်တော်တို့အရင်ဆုံးတော့ဒီ PDF ရဲဘော်တွေရဲ့ပေါ့เนาะနောက်ဆုံး line implement line ဆိုရဲကြွေးကြော်ထားတဲ့ video file တွေတစ်ချက်သွားကြည့်လာเนาะနောက်ဆုံး line implement line နောက်ဆုံး line implement line နောက်ဆုံး line implement line နောက်ဆုံး line implement lineနောက်ဆုံး line အိမ်ပြန်မဲ့ line နောက်ဆုံး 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 line အိမ်ပြန်မဲ့ line ไอ้ไซเนาะนาวซงไลน์ไอ้เปลี่ยนแม่ไลน์ลาบิโอเคเนาะนาวซงไลน์ไอ้เปลี่ยนใหม่ไลน์ลาบิบ่เนาะไอ้เนาะดี1027 version 2 line เนี่ยอู่บ่เนาะดีมามันลี PDF ဖွင့်ရအောင်ไอ้เปลี่ยนဖို့အသင့်ဖြစ်နေပါပြီเนาะအဲ့တော့ကျွန်တော်တို့သတင်းကောင်းတွေလည်းမျှော်မျှော်ဆိုရှိနေပါတယ်เนาะအကေကျွန်တော်သတင်းတွေမကြည့်ခင်ပါဗောเนาะဒီ PDF ဖွင့်ရည်ရေเนาะဇလတ်အတူလीဗောเนาะကျွန်တော်ကြည့်ရန်ဖြစ်ပါတယ်เนาะตัวละสลั่นอตูรอဆိုပြီးမှာเนาะအဲ့အတူထဲမှာကျွန်တော်ကြိုက်တဲ့အပိုင်းလေးအတူလေးပဲကျွန်တော်ပြပြီးမှာဖြစ်ပါတယ်เนาะအရှေ့ကိုကြည့်ချင်နေဆိုရင်တော့ဒီ Manly PDF ရဲ့ YouTube channel မှာသွားကြည့်လို့ရပါတယ်เนาะဒီမှာတော့ကျွန်တော်ကြိုက်တဲ့အပိုင်းလေးပေါ့เนาะအတူလေးကျွန်တော်ပြပေးချင်တာဖြစ်ပါတယ်သဘောလေးသဘောတော်တော်ကြားလို့ပါเนาะငိုစမ်းဒီ ROU တရားမြတ်တမ်းမှုရှားကြတာဒါတော့ရော့ရော့လော့ရော့ပြီးတူကိုစားပြတာပေါ့เนาะအန်တီရတော့ခွဲရနားလည်းမဲ့ဘာသာစကားခွာဆိုလို့ရှိရင်ခွာနဲ့ပဲနားချရမှာပေါ့လေ။ကဲနော်ခွေးတွေနားလည်းမဲ့ဘာသာစကားခွာဆိုရင်ခွာနဲ့ပဲနားချမယ်။လေ့ကျင့်ထားကြလေ့ကျင့်ထားကြနိုင်ငံတော်ရှင်းတမ်းမှုဆိုရင်ရုပ်တည်မဟုတ်ဘူးစိတ်ကိုပါလေ့ကျင့်ထားကြလေ့ကျင့်ထားကြစိတ်တွေပါလေ့ကျင့်ထားမယ်။ဒါတော့ဒေါ်လာရေးကပြီးသွားလိမ့်မယ်။ဒါအစ်မွေးဖွားရတာရှိသေးတယ်။သူ့ပြောထောင်ရအောင်မယ်။ဟုတ်ပါတော့နိုင်ငံကြီးကတိတ်ချစ်ဖို့ကောင်းတာကွယ်လူကောင်းသူကောင်းနေနဲ့တန်ပါတယ်ကွယ်ဒီမကောင်းတဲ့လူတွေလက်ထဲမရောက်ဘူးမင်းတို့လက်ထဲနေလက်ထမ်းမရမှာနော်ခွေးဦးတန်နေကြားတယ်ဗောနော်ခွေးဦးတန်နေကြားတဲ့ကောင်ပဲပြေးတယ်ဗောနော်น่าก็เลยตลอดๆเลยตบออกจ้ะเนาะตั๊วจ๊ะตั๊วจ๊ะงาดีนี่ก็ไปทั้นท่าอ่ะนี่นูอ่ะดีနိုင်ငံတော်ရွတ်ทั้นท่าอ่ะตั๊วจ๊ะตั๊วจ๊ะเกเนาะฮัตติเสียเนาะเนาะปีดูลูๆอ๋อ PDF เยอะหมดเลยโกสีทั้นนี่จ๋าแล้วเนาะไอ้สังเอาเนี่ยตันมาเลยกว่าไม่อ่ะเลยทองเอวันนี้รู้ดูเซเว่นเนี่ยดูๆเซมอนเนี่ยก็ไอ้เมียนกုံยะไปกว่าอารมณ์งะจีนสักครู่เลยไปจั่นออกล่ะเดี๋ยวเราส่งไลน์ปี้ย้ายมั้ยกว่าไอ้อย่างปี้หาดูไอ้เมียนมั้ยโอเคถ้าเราดี
မန်လေး PDF ရေးဖို့ရိုက်ထားတဲ့ short video တွေကနေကျွန်တော်လိုချင်တဲ့အပိုင်းတွေဖြတ်ပြီးမှတင်ပြထားဖြစ်ပါတယ်နော်ဆယ်တော်ငါးတွေတော့အင်ပြန်ပြီးတယ်ငါတို့ငချင်းငခုတွေလည်းအင်ပြန်ကြမယ်တော့တကယ်ပဲတော့ခွန်အားရစံဖြစ်ပါတယ်နော် 1027 line နဲ့ပေါ့နော်ဘလောက်ထိပြီးသွားမလဲဆိုတော့ကျွန်တော်တို့စောင့်ကြည့်အောင်ပေါ့နော်အဲ့တော့လောလောဆယ်မှာတော့တန်တွဲလေးစိတ်ကိုအလုံးစုံသိမ့်ပက်လိုက်ပြီနော် Photoshop မဟုတ်တော့ပါဘူးနော်ဒီတစ်ခေါက်တော့ Photoshop ဟိုတစ်ခါတော့ Photoshop file တွေတက်လာသေးတယ်ပေါ့နော်ဘာဘယ်ကနေတက်လာလဲတော့မသိဘူးပေါ့နော်အဲ့တော့အခုကတော့တကယ်အစ်စ်မှန်ပေါ့နော်ဟုတ်ပြီကျွန်တော်တို့သတင်းလေးတစ်ချက်သွားကြည့်လာအောင်နော်ပထမဆုံးသတင်းတစ်ပုဒ်အနေနဲ့ပေါ့နော်မနေ့က breaking news ဆိုပြီးတော့ခစ်တက်မှာတက်လာတဲ့သတင်းဖြစ်ပါတယ်နော်အဲ့ဒါတော့ last show မျိုးရဲ့ concept counter scan ကြီးဖြစ်တော့တဲ့ခမရ939ကိုတည်ရင်ဌာနချုပ် scan ကို MNDA ဥဆောင်သောမြောက်ပိုင်းမဟာမိတ်တပ်များကဒိန်းပိုက်ရရှိသွားပြီဆိုတဲ့သတင်းပဲဖြစ်ပါတယ်နော်ဒါမနေ့ကနော်ဇူလိုင်9ရက်နေ့ကညမှာညအပိုင်းမှာတက်လာတဲ့သတင်းဖြစ်ပါတယ်နော်အဲ့တော့ငါဒီ939ကိုတည်ရင်ကြီးကိုတင်းလိုက်ပြီပေါ့နော်ဒီမှာမြောက်ကားတွေပဲပါတာတန်ချက်ကကိုင်းနေနောက်တဲ့သတင်းတစ်ပုဒ်ကတော့ကျွန်တော်တို့တန်တွဲလေစိတ်ကိုတိမ့်ပိုက်ပြီးတော့စစ်ကောင်စီလင်ခွင်းနဲ့လေစိတ်ကိုပါထိန်းချုပ်ထားဟု AA ကပြောလိုက်ပါပြီပေါ့နော်ဒီတစ်ခါတော့ AA ကိုယ်တိုင်ကထုတ်ပြန်ထားတာဖြစ်ပါတယ်နော်အဲ့တော့ဟိုကဒါပိုရိုရှော့ဟိုတော့ပိုရိုရှော့တွေတိုက်လာတက်လာသေးတယ်ပေါ့နော်ဒါတော့ပိုရိုရှော့တွေမဟုတ်ဘူးနော်ဘာလို့ပိုရိုရှော့တွေတက်လာလဲတော့မသိဘူးနော်စစ်ကောင်စီဘက်ကဝါရဖြန့်တာပုံတွေဖြစ်မှာပေါ့နော်ဒါပေမဲ့ဒီတစ်ခါမှာတော့ AA ကိုယ်တိုင်ကထုတ်ပြန်ထားဖြစ်ပါတယ်နော်ဒီမှာဆိုရင် AA Info Desk ဆိုပြီးမှဒီ logo နဲ့ပေါ့နော်တက်လာတယ်ဒီမှာအလံတွေကစပေါ့နော်ပြောင်းသွားပြီအဲ့တော့တန်တွဲလေးစိတ်ကတော့ A ကလုံးဆုံးထိချုပ်ထားပါပြီနော်တရင်ကောင်းပါပဲအဲ့ဒီအကြောင်းကိုပိုသေးချာပေါ့နော်ဒီမှာရခိုင်သားတယောက်ပြောထားတာလေးချက်နှားအောင်ကြည့်အောင်အာရခပြည်သူပြည်သားဒီအားလုံးတာလီဇော့ပါအားလုံးကာလို့ပါဒေရှင်းခောက်ကတော့ကပုံအစိုက်ကိုတောင်းလို့ရပါပြန်တန်တွဲလေးစိတ်နဲ့ပတ်သက်လို့ပုံအစိုက်ကိုတောင်းခဲ့ပါပြီပုံဆိုင်ကတော့ကအင်မာပါကကျွန်တော်လည်းတောင်းထားပါတယ်ရောင်တော်နဲ့အယောင်ခါပိုင်း Photoshop ပုံမဟုတ်ဘဲနဲ့မဟုတ်ရင်ပုံအစိုက်ကိုတောင်းခဲ့ပါပြီအင်မာပုံအစိုက်ပါကပုံစိတ်ကဲနော်ပုံအစိတ်ကိုတင်လိုက်ပါပြီပုံအစိတ်ကိုတင်လိုက်ပါပြီပြောတာပါနော်မာတန်တွဲလေးစိတ်ကတော့ A ကလုံးဝထိန်းချုပ်ထားပြီပေါ့နော်အဲ့တော့သတင်းကောင်းတွေကစလာပြီပေါ့နော်အဲ့လိုပဲသတင်းကောင်းတွေရှိတယ်လို့ပဲနော်ဒီ last show မြို့ထဲမှာလည်းပြည်သူတွေရဲ့ဒုက္ခလေးတွေလည်းချက်လောက်ကြီးကြီးရပါပေါ့နော်ဘလော့ဖြစ်နေပြီပေါ့နော်ဒါပေမဲ့တချို့တွေကပြောတယ်မြို့ထဲမှာတော့အရန်ကြီးမဖြစ်သေးဘူးနော်မြို့ပြင်လေးတွေမှာဖြစ်နေကြတာပေါ့နော်အဲ့တော့မြို့ထဲရဲ့အခြေအနေတွေချက်လောက်ကြီးကြီးလာနော်အားလုံးပေးကင်းကြပါစေအားလုံးပေးကင်းကြပါစေအဖကူမြို့ရှင်အမေပလဲရင်အားလုံးဆောင်ရှောက်ပေးမှာနတ်ကောင်းနတ်မြတ်ဖျားတရားတန်ကအားလုံးတူတော်ကောင်းတူတော်မြတ်များစစ်ပြေးတွေလည်းတနာလာပြီစစ်ပြေးလည်းတနာလာပြီမြင်ရတာလိုင်းမော်တက်ရတာနဲ့နှလုံးတုံရင်တုံပုံတန်လည်းတစ်ခါပြင့်ဆုံး၅ချက်၄ချက်တုံးအားတွင်ရတဲ့တောင်ကုန်းကြီးကဒါတနာ2500ဖျားပေါ့နော်ဒီလေးအိမ်အပေါ်ထားနေမတက်တာကြာပြီဒီလေးမတက်ဘူးဒီပေါ်ဒီလေးမတက်ဘူးအိမ်မမန်းစုဖျားအမတက်တာကြာပြီကင်းထောက်လေးရင်လေးလာနေအိုက်ကင်းထောက်လေးအောင်တမိုင်းဝင်မန်းစုဖျားကြီးမန်းစုဖျားရနော်ဆူတောင်းပါလေအားလုံးပေးကင်းကြပါစေခုတိုက်ပွဲလဲဖျားတရားကုန်ကျေးဇူးကြောင့်အမြန်ပြီးဆုံးပါစေအမြန်အိမ်အဲ့လိုဒါတော့ဒီစစ်ဆောင်တဲ့လူတွေပေါ့နော်မြစ်ကိုကူးတာကူးတော့ကူးတော့ကူးနေတဲ့ဟာပေါ့နော်ကားတွေအချို့တွေ၂ရက်၃ရက်ကြာတယ်လို့ပြောတယ်နော်ပါလေကူးတော့ကူးဖို့ဒါတော့အာဒီလာရှုံမန်လေးပေါ့နော်လာရှုံမန်လေးကကားတစ်စင်းလုံးကားပေါ့နော်အခုမှ15သိန်းနဲ့သိန်း30ကျောင်းမှပေါက်နေလို့ဒီကြားတယ်ပေါ့နော်တော်တော်လေးအခြေအနေဆိုးနေတာပေါ့နော်ကောင်းတယ်ကျားတော့ဆောင်းနေတယ်ဘကံကူးရတယ်နော်ဘကံကတော့ရောက်သွားတဲ့လူတွေပေါ့ကွာဒီကနေရောက်သွားတဲ့လူတွေဟုတ်ကဲ့ဒါကတော့ဒီလာရှုံမြို့ရဲ့အခြေအနေလေးဖြစ်ပါတယ်နော်အဲ့တော့ပြည်သူတွေကတော့ဒုက္ခရောက်နေကြတာပေါ့နော်ဒီမှာလည်းဒီမှာအမတ်ခွန်ရက်ွက်လို့တော့ပြောတယ်ပေါ့နော်အမဘုံကြလို့ပေါ့နော်စိတ်တော်ဒုက္ခဘုံကြောကြီးကျောင်းအပေါ်မှာပါလားဟောလောက်ကိုကြီးကိုကြီးဝဲလာဟိုကိုလေးနော်နားစင်တယ်တယ်တယ်ဒီနေ့ဒီနေ့ပြန်ကြည့်ရအောင်ဒီနေ့ကြာပြီးတော့ဒီနေ့ကြာပြီးတော့ဒီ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 တော
ကျွန်တော်ကိုမျိုးကိုကာကွယ်လေးရအောင်ဒါမိတဲ့တက်ဖွဲ့လည်းမဟုတ်ဘူးเนาะနိုင်ကူညီမှုတင်းအောင်ဟုတ်ကဲ့ကတူရက်ကွာကနီးနာနဲ့ကျွန်တော်နိုင်ကူညီမှုတော့မနေသေးဘူးဟုတ်ပါဘူးညီနေတဲ့ဆက်ဘာညီမှာခေါ်လိုက်ဟိုရဲဟိုရဲဒါစီဟုတ်ကဲ့ဟိုရဲကြီးတယ်ဟိုရဲကြီးတယ်အဲ့ကောင်ရဲလောင်းရဲလောင်းထိုင်လိုက်တော့ဒီမှာနဲ့အမှန်ပါဟုတ်လားโอเคဒါကတော့เนาะဘုံကြလို့ဘောเนาะ
เนาะตะเด้นส่งจี้มาဖြစ်ပါတယ်เนาะโอเคกูสิบาริပြောมั้ยเนี่ยฉะหลอกจี้ล่ะยักไข่งะปิเจซ้ํามะล่ะยักไข่หิ้นหลอซ้ํามะล่ะจนเรายักไข่ซาริสู่อ้ายจ่ายตาเนาะตะเด้นก็เนาะตันด้วยลีเซ่กูเต้งไล่ไปดากูสิลันลาเม้เนี่ยกูมีเดียริมมาดิตะเด้นตัดตัวบาบิยักไข่ตัดต่อเออะเตยวินทุบเปลี่ยนไล่บาบิแกจ่ายตายื้อซ้าပြီးတော့ကျွန်တော်ဖတ်ပြမှာเนาะตะเด้นကိုရခိုင်ပြည်နယ်တန်တွဲဒေတာတိုက်ပွဲများတွင်စစ်သားအလောင်း400ကျော်နှင့်လက်နက်ခဲယံအမြောက်အများတိတ်ရရှိပြီးငပလီမစင်လေစိတ်ကိုထိန်းချုပ်ထားကြောင်းရခိုင်တပ်တော်ကယနေ့ဇူလိုင်လ9ရက်နေ့တွင်ထုတ်ပြန်လိုက်ပါတယ်။တန်တွဲအခြေစိုက်ခမရ966တပ်ရင်းကိုဇွန်လ28ရက်နေ့ညနေ 9:30 မိနစ်ခန့်တွင်အေကတိမ့်ပိုက်လိုက်ပြီးတန်တွဲမြို့အနီးပတ်ဝန်းကျင်ရှိအခြားသောအကြမ်းဖက်စစ်တပ်တပ်ဆွဲထားသောစခန်းချုပ်ကိုလည်းတိမ့်ပိုက်ရရှိသွားပြီးဖြစ်ကြောင်းခမရ966ကိုလက်လွတ်လိုက်ရသည့်အနောက်ပိုင်းတွင်အကျန်းဖက်စစ်တပ်ကတန်တော်လေစိတ်အတွင်းလေစိတ်အနီးအဆောက်အုံများနံမြကြီးဟိုတယ်များနှင့်ဇီးကျူကုန်းရှိတုံးထက်တိုက်တထက်တိုက်ထဲမှခုခံစစ်များဆင်နွှဲလှည့်ရှိကြောင်းသိရပါတယ်အကျန်းဖက်စစ်ကောင်စီတပ်သားအင်အား100ခန့်ဖြင့်ခုခံနေသောတုံးထက်တိုက်နှင့်၎င်းပတ်ဝန်းကျင်အနီးအနားရှိနေရာများကိုဇူလိုင်လ6ရက်နေ့နံနက်7နာရီခန့်တွင်၎င်းငပလီမစင်လေစိတ်အနီးလေစိတ်အဆောက်အအုံနှင့်၎င်းပတ်ဝန်းကျင်များတွင်အကြမ်းဖက်စစ်ကောင်စီတပ်သားအင်အား400ခန့်ဖြင့်ခုခံစစ်ဆင်နွှဲနေသောနေရာများကိုဇူလိုင်လ5ရက်နေ့နံနက်6နာရီခန့်တွင်၎င်းအပြည့်တပ်တိမ့်ပိုက်ရရှိကြောင်းသိရပါသည်။ငပလီမစင်လေစိတ်ကိုလည်းရခိုင်တပ်တော်ကထိန်းချုပ်ထားနိုင်ပြီဖြစ်ပြီးအကြမ်းဖက်စစ်ကောင်စီတပ်သားအားလုံးကိုလည်းချေမုန်းနိုင်ခဲ့ကြောင်းအဆိုပါအကြမ်းဖက်စစ်ကောင်စီတပ်သားများသည်တပ်မတ်တစ်တုံညာတစ်လက်အောက်ခံတပ်ရင်းများဖြစ်ပြီးရင်းတပ်ရင်းများအားလုံးဒီဘက်ကိုအပြတ်အသတ်ချိန်မုံနိုင်ငံကြောင်းတည်ရပါတယ်အဆိုပါတန်တွဲဒေတာတိုက်ပွဲတွင်အကျမ်းဖက်စစ်ကောင်စီတပ်သားအလောင်း400ကျော်လက်နက်ခဲယံအများအပြားတင်းစဲရမိခဲ့ပြီးတင်းစဲရမိသည့်စစ်သားအလောင်းများကိုကောင်းမွန်စွာမြေမြုပ်နှံတကြိုးပြီးစီးခဲ့ကြောင်းလည်းတည်ရပါတယ်ခင်နော်မြေစစ်သားအလောင်းတွေမြေမြုပ်ပြီးခဲ့တယ်ဆိုတဲ့ကြောင်းသတင်းတွေ့ရတယ်ပေါ့နော်အဲ့တော့ထူးခြားတာပါလဲဆိုတော့စစ်တုပ်ပန်းဆိုတဲ့စကားလုံးမတွေ့ဘူးနော်လက်ရှိအချိန်တွင်တန်တဲ့အခြေစိုက်တက်ရင်ဖြစ်ပြီးတခုတည်းသောကြံသောလက်ကြံတက်ရင်ဖြစ်သည့်ခလာရ55တက်ရင်ကိုတခုပဲကြံတော့ဆက်လက်ထိုးစစ်စင်တိုက်ခိုက်လျက်ရှိပြီးထွက်ပြေးလွတ်မြောက်နေသောအကြမ်းဖက်စစ်သားများကိုလိုက်လံချေမုန်းလျက်ရှိကြောင်းခလာရ55နှင့်အတူ101တပ်မလက်အောက်ခံပခုတ်ကူအခြေစိုက်ခလာရ252တက်ရင်နှင့်အခြားအမည်မတိသေးသောတက်ရင်ချုပ်ကိုစုပေါင်းပြီးခလာရ55တက်ရင်နှင့်၎င်းပတ်ဝန်းကျင်အနီးမှကုကံတိုက်ခိုက်လျက်ရှိပြီးရည်တက်လေချောင်းပစ်ကူတိုက်ခိုက်မှုများကြောင့်တိုက်ပွဲများသည့်ယခုချိန်ထိပြင်းထန်လျက်ရှိကြောင်းအေကပြောဆိုထားပါတယ်တန်တွဲမြို့နယ်ရည်စင်ကျေးရွာရည်စင်နှင့်ကိုယ်ချောင်းကျေးရွာအကြားတွင်ခလာရ99နှင့်အာရခတပ်တော်တို့၏ဧပြီလ13ရက်နေ့နံနက်6နာရီ10မိနစ်ခန့်တွင်စတင်ထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပြီးတန်တွဲမြို့တိုင်းတိုက်ပွဲစတင်ခဲ့ကြောင်းအစောပိုင်းတွင်ထိတွေ့မှုအနည်းငယ်သာဖြစ်ပွားခဲ့ပြီးမေဇွန်လများတွင်နေ့စဉ်နီးပါးတိုက်ပွဲဖြစ်ပွားခဲ့ပြီးတိုက်ပွဲများနေ့တိုင်းဒီမှာပြင်းထန်ခဲ့ကြောင်းဇွန်လအတွင်းနှင့်ဇူလိုင်လပထမပတ်အတွင်းတိုက်ပွဲအချိန်ဒီအပြင်းထန်ဆုံးနဲ့အမြင့်ဆုံးဖြစ်ခဲ့ကြောင်းသိရပါတယ်။တန်တဲ့ဒေတာအတွင်း၌အကြမ်းဖက်စစ်ကောင်စီဤတန်တော်ရဲ့အခြေစိုက်တန်ရင်းများဖြစ်သောတိန်းထားတဲ့ဟာတွေဖတ်ပြမယ်နော်။တန်တွဲမာတင်အေးတက်တော်တိန်းထားတာ။ခမရ966နှစ်ခလာရ99တန်ရင်းတို့အပြင်တမတ်101လောက်ခံတန်ရင်းများဖြစ်ကြတော့ခလာရ235ခလာရ251ခလာရ252ခလာရ253ခလာရ254ခလာရ255ခလာရ256ခလာရ259ခလာရ258ခလာရ259နှင့်ခမရ315မိထီလာတမခ99ပေါ့ခေါ်တော့ဗောနော်လပခလပခပြီးလို့ရှင်ခမရ366မော်လိုက်စကခ30ကလေးနမခအေယဝတီအခြေစိုက်တိုင်ရင်အချို့စစ်ကောင်စီတန်တွဲဒေတာခံပြည်သူတိုင်ရင်အချို့နှင့်
မြန်မာနေပြည်စစ်စဲတပ်ဖွဲ့ဝင်များအပေါင်းဝင်ကဖမ်းဆီးရမိတော့စစ်တုပ်ပန်းအချို့ပြောကြားချက်များအရာတမတရားတမတိုင်ရင်ဆယ်ရင်လုံးတန်တွဲမျိုးစစ်စင်ရင်းနေပါဝင်လက်ရှိကြောင်းတိရတယ်20လောက်ရှိနော်အဲ့တော့ကျွန်တော်တို့အခုတင်းထားတဲ့ဟာတွေအားလုံးလည်းတီဘီဖြစ်မှာပါကဲအဲ့တော့တို့အခုဆိုဘောမတွေကဘာပြောလဲဆိုတော့ပါတိုက်ပါတဲ့တိုက်တဲ့နေရာတိုင်းအကုန်လုံးပါသွားလို့တိုက်ပါတိုက်တဲ့နေရာတိုင်းအကုန်လုံးပါပါသွားတယ်ဘာလို့ဆိုရှမ်းမှာတိုက်တယ်ရှမ်းမှာပါသွားတယ်ရခိုင်မှာတိုက်တယ်ရခိုင်မှာပါသွားတယ်ကရင်မှာတိုက်တယ်ကရင်မှာပါသွားတယ်တနင်္သာရီမှာတိုက်တယ်တနင်္သာရီမှာပါသွားတယ်တနင်္ဂနွေလုံးတိုက်တာတနင်္ဂနွေလုံးပါနေတယ်အဲ့တော့မင်းအောင်နိုင်ရဲ့စက်စစ်ကောင်စီကိုကျွန်တော်တို့နာမည်ပြောင်းပေးတော့မယ်ဘယ်လိုပြောင်းလဲဆိုတော့တိုက်ပါတိုက်ပါနာမည်မဟုတ်ရနော်ကျွန်တော်တခါနဲ့နာမည်ပြောင်းမလဲတိုက်ပါအဖွဲ့ဟုတ်တယ်မလားစက္ကစမို့တိုက်ပါမင်းအောင်နိုင်အဖွဲ့တိုက်တိုင်းပါတိုက်ပါမြောက်လဲအဲ့တော့ကျွန်တော်တို့ဒီနေရာမှာအခုကျွန်တော်ပြောပြခဲ့တဲ့သတင်းတွေကအမှန်ကန်လားအမှားယွင်းလားဆိုတော့ဒီနေ့ခေတ်မှာလိမ်လို့မရပါဘူးကော့ကိုစုံစမ်းနိုင်တယ်မယုံတဲ့လူတွေအနေနဲ့ရတယ်အဲ့တော့အဓိကကျွန်တော်ပြောချင်တာကအခုကြည့်ပါဗျာเนาะကျွန်တော်တို့ရခိုင်မှာအခုတည်သွားတာအလောင်းတွေ400ကျော်တည်တယ်အဲ့တော့အဲ့ဒီ400ကျော်ရဲ့မီတာစုတွေဘလောက်ပူဆွေးတော့ကဝန်းနေနေကြသူတို့ရဲ့လူတွေလေဒါပေမဲ့လို့ဒီတော်လိုင်းအောင်မြင်သွားရင်အဲ့ဒီပေသွားခဲ့တဲ့အလောင်းလေးရကျော်အတွက်ဘာတွေများပြန်အကျိုးဖြစ်မလဲစံနိုးစီတဘူးပုံမရအောင်ပြန်เนาะဒါပေမဲ့တော်လိုင်းအောင်မြင်သွားရင်မင်းအောင်လိုက်အပါဝင်စစ်ဖို့ချုပ်နေမိသားစုကတော့အားလုံးနေရာကောင်းရွာသွားကြမယ်ဟုတ်တယ်မလားတိုင်းပြည်တပြည်လုံးကိုတို့ရဲ့စီးပွားရေးအိတ်သေးကเนาะအိတ်ကလို့တဘောထားပြီးအကုန်လုံးတို့လှုပ်ဝါနိုင်တယ်ဒါကြောင့်မို့လို့ကျွန်တော်တို့တွေဒီအကြမ်းဖက်စစ်ကောင်စီရှိမှတစ္ဆာခန့်နေတဲ့တိုင်းရင်းတစ်ဖွဲ့ကတော့အရာရှိစစ်တီးရဆက်ပြီးတော့ရဲဘော်တွေအနေနဲ့စဉ်းစားဖို့အချိန်တန်ပြီဟုတ်တယ်ရဲဘော်တွေစဉ်းစားလို့ဝင်ပြစ်လို့ရှိရင်လည်းမိသားစုတွေအနေနဲ့စဉ်းစားဖို့အချိန်တန်ပါပြီတော့အခုအားလုံးမြင်တဲ့အတိုင်းเนาะဗန်နီယာဖြစ်ရှမ်းမှာလည်းတိုက်တာအကုန်ပြုတ်နေပြီเนาะတနင်္လာနေ့လည်းတိုက်တာအားလုံးတိတဲ့အတိုင်းပဲရှိတဲ့နှစ်ပေါင်း60လောက်တိစောက်ထားတဲ့တပ်ဖွဲ့စည်းတစ်ခုဗျာတိုင်းရင်းတပ်မပေါင်းအဆက်မတန်ဟုတ်တယ်မလားဒါတနေ့တနေ့ပြုတ်နေတာအလုံးကြီးအခုကျွန်တော်တို့ကျွန်တော်ဖတ်ပြသွားတဲ့တိုင်ရင်းတွေတကယ်ပြုတ်လောင်းပြုတ်လို့ဆိုတာခင်ဗျားတို့လစ်လာကြည့်လို့ရတယ်ဟုတ်တယ်မလားအဲ့တော့ကျွန်တော်တို့တွေကဘာလုပ်ဖို့ပြည်သူကိုဆက်ပြီးတော့အာခံနေတော့မလဲလက်ရှိပြည်သူကသစီးတစ်လုံးနဲ့ဖြစ်နေပြီပြည်သူကိုပြန်နိုင်ဖို့ဆိုတာဘလုံးမှမဖြစ်နိုင်တော့ဘူးเนาะ78လို့62လို့ကပုံစံအောင်ကြည့်ပြီးတော့အချိန်တိုင်းစစ်တပ်ကအနိုင်ယူသွားမှာပဲဆိုတော့ခေဟောင်းအတွေးခေါ်တွေစွန့်လွတ်ကြပါတော့တိုင်းပြည်ဟာအချိန်မီအခုနေအချိန်မှာအလုံးဘက်ကိုပြောင်းလိုက်မှဆိုရင်မင်းအောင်နိုင်ကတူစီတူသွားလိုက်မယ်တိုင်းပြည်ကမနစ်နာပဲနဲ့လမ်းကြောင်းတစ်ခုပေါ်ရောက်သွားလိမ့်မယ်အဲ့လိုမဟုတ်ပဲနဲ့ခွန်းကပြောသလိုမင်းအောင်နိုင်အမိတ်ပေးသမျှကိုဆက်လက်လုပ်နေကြအောင်မယ်ဆိုရင်တော့ခမားတို့မိသားစုတွေလည်းတေကွဲတွေရှင်ကွဲတွေကွဲရမယ်တိုင်းပြည်ကြီးတွေစုပ်ပြတ်တစ်ထက်စုပ်ပြတ်မယ်နော်အဲ့တော့လောလောဆယ်တော့ကြိုက်တာကော့ကိုရွေးစားကြပါနော်ဟိုရခိုင်မုတ်တီစားခြင်းလားကောင်းမို့ရင်ငပိကျက်စားခြင်းလားရခိုင်ငပိကျက်ကတအားကောင်းတာလို့ကျွန်တော်ချက်တယ်ကျွန်တော်ချက်ပြလို့ရတယ်ကျွန်တော်တိလားရခိုင်ငပိကျက်စားခြင်းလားပြီးလို့ရှိရင်အဲဟင်းတော်ဟင်းတော်လည်းကျွန်တော်အရန်ကြိုက်တာပြဟင်းတော်လေးအာမြို့မှာဝတ်သားဟင်းတစ်ပွဲဘယ်လောက်မှတန်ဖိုးမရှိဘူးနော်ဟင်းတော်တစ်ပွဲဘယ်လောက်လဲလွယ်လွယ်ကူလုပ်လို့မရဘူးတိလားအဲ့တော့တအားစည်းကြီးတယ်တိလားရခိုင်တန်တွဲကိုလေးပြန်ကြီးစီးပြီးတော့ဟင်းတော်တွားစားမလားမုတ်တီတွားတောက်မလားငပိကျက်လေးအတော့အမြုပ်လေးနဲ့တွားစားမလားကြိုက်တာယူလိုက်ပြီးတော့နော်စိတ်မကောင်းတိလားတကယ်ပြောတာစိတ်မကောင်းကဲကိုစီကတော့စိတ်မကောင်းလို့ပြောနေပေါ့နော်အဲ့တော့တန်တွဲလေစီကြီးတော့ပါသွားပြီပေါ့နော်သိကြတယ်အဲ့တော့တခုစဉ်းစားမိတာပေါ့နော်ဒါတော့ဘောတော့ကဒီဒေါက်တာဆဆာတို့ပြောဘူးတယ်ပေါ့နော်လင်ကွင်းနေပိုင်ပြီဆိုရင်လက်နက်တွေမိုးရွာတယ်လို့ယူရမယ်ဆိုတဲ့ဟာပြည်သူတွေကလည်းအားလုံးတော်တော်များများဝေဖန်တဲ့ဗီဒီယိုဖိုင်ပေါ့နော်အဲ့တော့ဒါတွေကတကယ်ဖြစ်လာတော့မလားပေါ့နော်ကျွန်တော်စဉ်းစားမိတာပေါ့နော်အဲ့တော့ဒါတော့အင်ဂျီဝေဖန်တာမဟုတ်ပါဘူးเนาะအဓိကတော့ဒါဒီလမ်းကြောင်းတွေပွင့်လာပြီဆိုတော့ဗောနော်သူတို့ဘက်ကလည်းဘယ်လိုမျိုးတွေလှုပ်လာမလဲဆိုတော့ကျွန်တော်တို့ထပ်ပြီးတော့ကြည့်ရအောင်ဗောနော်တကယ်လို့ဒါဗောနော်သူတို့ဘက်ကလည်းဒီလက်နဲ့လမ်းကြောင်းတွေပွင့်လာပြီးမှပို့လို့ရတဲ့အနေအထားမှာရှိလာတယ်ဆိုရင်တော့ဒါတော့တွန်လိုင်းအတွက်အရင်ကောင်းတာဗောနော်ဒါတော့ကျွန်တော်စဉ်းစားမိအရာလေးပြပြလေးဖြစ်ပါတယ်เนาะဟုတ်ကဲ့သတင်းကတော့ဒီလောက်ပါပဲအစားဆုံးကြည့်ပြတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာခါနေကြရင်လည်းကျွန်တော်နောက်တဲ့သတင်းတစ်ပုဒ်နဲ့ပြန်ပြီးတော့လာခဲ့ပါမယ်เนาะ